2023 2024ဘဏ္ဍာနဲ့ April လမှ January လကောင်အထိ Campaiti နဲ့ Legendary စက်ကုန်တွေးဂိတ်တွေကနေတရုတ်နိုင်ငံထံတ िश ူးငပျော့တန့်ကျင်း၄သိန်း၁၉၈နီပါတင်ပို့ထားသောကုန်ချင်းပြည့်နယ်ဆိုင်ပြုရေးဥပစည်းထာနာကနေသိရပါတယ်။ပြီးခဲ့တဲ့ဘဏ္ဍာနှစ်မှာကုန်တင်ရင်အစီးရေ၁,၂၁၃စီးနဲ့ငပျော့တန့်ကျင်း၄သိန်း၉,၁၉၅၄တန်တင်ပို့နိုင်ခဲ့ပါတယ်။ အဲ့ဒါကြောင့်ယခုဗန်ဒနနစ်ဆဲလာအတွင်းကုန်တင်ရင်12348စီနဲ့တန်းချင်၄သိန်းကျော်တင်ပို့ထားပြီးဖြစ်လို့ရခိုင်နဲ့ထက်တင်ပို့မှုပူများလာနိုင်တယ်လို့ပြည်내ဦးစီးမှုဦးထည်လွင်ကပြောပါရတယ်။မြန်မာနိုင်ငံမှာတ िश ုငက်ပြောကိုပြည်တွင်းစားသုံးမှုမရှိပဲပြည်ပကိုတင်ပို့ရောင်းချဖို့အတောတာရည်ရဲ့စိုက်ပျိုးကြပါရတယ်။လက်ရှိမှာတရုတ်နိုင်ငံကိုတ िश ုငက်ပြောတင်ပို့ဖို့ပြည်내စိုက်ပျိုးရေးဦးစီးဌာနမှမတ်ပုံတင်ထားတဲ့ကုမ္ပဏီ32ခုရှိနေပြီးအက900ကျော်စိုက်ပျိုးထားပါရတယ်။ တ िश ူငပျော့ကနိုဝင်ဘာလကနေမလာအပ်ထိအတီးတီးတာကြောင့်အဆိုပါလပိုင်းအတွင်မှာပဲအ धिक တင်ပို့ရရှိတာပါကိုဗစ်မတိုင်မီကချင်းပြည်နယ်မှာတ िश ူငပျော့ဆိုင်ဧက9000ရှိခဲ့ပြီးယခုအခါမှာတော့ဧက9000သာကျန်ရှိတော့ကာတဧကကိုအမေရိကန်ဒေါ်လာ6000ရရှိတယ်လို့ပြည်내ဆိုင်ပြုပ်၏ဦးစီးဌာနရဲ့စာရင်းတွေအရသိရပါတယ် ဆီယွန်ရဲ့ပြောကိုကချင်းပြည်နယ်ကမိုးမောက်မန်စီရွှေကူနဲ့သခိုင်းတိုင်းဒေသကြီးကငအားဦးမြို့နယ်တို့မှအများဆုံးစိုက်ပျိုးကြပြီးတရုတ်ဈေးကွက်ထံအဓိကတင်ပို့ရောင်းချလျက်ရှိကြောင်းမှာခမည်း